လူတွေနဲ့တလိမ့်ဆန်တွေသာနေရာချင်းလဲသွားရင်ဘာဖြစ်မလဲဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်။မှတ်တိုင်မှာတော့စင်တကောင်ဟာသတင်းစာဖတ်ပြီးကားဆောင်နေတယ်လို့တခြားတလိမ့်ဆန်တွေကလည်းကားမောင်းနေခဲ့ကြပါတယ်။စားတောက်ဆိုင်တွေရုံခန်းတွေစူပါမားကတ်တွေမှာလည်းတလိမ့်ဆန်တွေပဲအလုံးရှုံနေကြပါတယ်။ပင်လယ်ဖြန်တကောင်ကကိုကာကိုလာကိုတောက်ပြီးပလင်းခွန်ကိုမြစ်ထဲလွတ်ပစ်လိုက်တဲ့အခါမှာတော့အဲ့ဒီပလင်းခွန်ကလူတွေနေထိုင်ရာအရက်ကိုရောက်သွားပါတယ်။လူတွေဟာတလိမ့်ဆန်တွေစွန့်ပစ်တဲ့အမိုက်တွေပေါ်မှာအသက်ဆက်နေရပြီးအမိုက်တွေကြောင့်အသက်ရှူချက်ကတည်ဆုံးနေကြရပါတယ်။အဆောင်အောင်တစ်ခုပေါ်မှာတော့အဖြူရောင်ဝက်တကောင်ကသဘောတူညီချက်တစ်ခုကိုလက်မှတ်ထိုးလိုက်တဲ့အခါရေခဲတွေဟာအရင်ပြောပြီးအာတိတ်ဒေသမှာရှိတဲ့လူတွေရဲ့အိမ်တွေဟာလည်းရေလွှမ်းမိုးကုန်ပါတယ်။ကလိမ့်ဆန်တွေရဲ့ပတ်ဝန်းကျင်ကိုဂရုမစိုက်ပဲဖျက်ဆီးနေကြလို့လူတွေဟာအမိုက်ပုံနဲ့ညဉ့်ညမ်းတဲ့ရေပြင်တွေမှာပဲနေထိုင်ကြရပါတယ်။လူတွေမျိုးတုံးတော့မဲ့သတင်းကို TV မှာပြနေပေမဲ့ဝဝင်အဖေကတော့တန်တက်တူတွေဘလို့ပို့ပြီးတူးရမလဲဆိုတာကိုပဲစဉ်းစားနေပါတယ်။ပင်လယ်ထဲမှာရှိတဲ့လူတွေကိုလည်းပိုက်ကွန်ကြီးတွေနဲ့ဝိုင်းဖမ်းကြသလိုပလတ်စတစ်ကွင်းတွေလည်းလယ်ဘေးမှာညှိပြီးအသက်ရှူမရပဲတည်ဆုံးကုန်ကြရပါတယ်။တဘာဝပတ်ဝန်းကျင်နဲ့လူတွေကိုကာကွယ်ပေးခြင်းနဲ့တိရစ္ဆာန်တချို့ရှိနေပေမဲ့ခေါင်းဆောင်တွေကအင်အားသုံးပြီးနှိပ်ကွပ်လိုက်ကြပါတယ်။စိတ်ယုံတွေကထက်လာတဲ့မိခိုးငွေးတွေကြောင့်ကဘာကြီးဟာအမိုက်ပုံကြီးဖြစ်လာပြီးလူတွေကတော့အသေးအတန်ရုန်းကန်နေကြရပါတယ်။တိရစ္ဆာန်တွေကတော့သူတို့ရဲ့စီးပွားရေးအင်ပါယာကြီးတွေကိုတိုးချဲ့ပြီးရှယ်ယာဈေးတက်တာကိုအောက်ဝန်းခံနေကြပါတယ်။အာတိတ်မှာလူဦးရေ1000အောက်ပဲကျန်တော့တာကိုလည်းဒါဟာလိန်ညာထားတဲ့သတင်းလို့ပဲသူတို့ကယုံကြည်နေကြပါတယ်။နောက်ဆုံးမှာတော့လူတွေအားလုံးပြောက်ကွယ်သွားပြီးနောက်ဆုံးကျန်ခဲ့တဲ့လူတစ်ယောက်ကိုတိရစ္ဆာန်တွေကကြည့်ရှုဖို့အတွက်ပြလိုက်ထဲမှာစံနမူနာအဖြစ်ထားရှိလိုက်ကြပါတော့တယ်။ဒါကြောင့်ကျွန်တော်တို့ဟာပတ်ဝန်းကျင်ကိုထိန်းသိမ်းရပါမယ်။မဟုတ်ရင်တနေ့မှာတိရစ္ဆာန်တွေကအခုလိုမျိုးဖြစ်လာနိုင်ပြီးကျွန်တော်တို့ကတော့မှန်အိမ်ထဲကအမှတ်တရတစ်ခုပဲဖြစ်သွားနိုင်ပါတယ်။ပြီးတော့ပါပြီ။